နိုင်ငံတကာမှာဖြစ်ပွားနေတဲ့ကိုဗစ်-19ရောဂါဆိုရင်မြန်မာနိုင်ငံမှာလည်းဖြစ်ပွားနေပြီဖြစ်ပါတယ်ဒီကိုဗစ်-19ရောဂါကိုခံစားနေရတဲ့သူတွေနဲ့ရောဂါခံစားအပြီးအသက်ဆုံးရှုံးသွားရတဲ့သူတွေအတွက်ဟာလည်းတနေ့ပြီးတနေ့တိုးဝါလျက်ရှိပါတယ်ဒါကြောင့်မို့ဒီကိုရိုနာဗိုင်းရပ်စ်ကူးစက်မှုမခံရအောင်ကြိုတင်ကာကွယ်မှုတွေလှုပ်ဆောင်ဖို့ကလည်းအလွန်အရေးကြီးပါတယ် ကိုရိုနာဗိုင်းရပ်စ်ပိုးကူးစက်မှုမခံရအောင်လက်ကိုမချခနစီကြောဖို့တရုတ်နဲ့တရုတ်သုံးဝေးကွာမှာနေဖို့နဲ့အပြင်ထွက်တဲ့အခါတိုင်းခွဲစိတ်ခန်းသုံးပါးစပ်နဲ့နှာခေါင်းစီးမတ်တက်ပြီးသွားကြဖို့ကိုလည်းကျမအင်းနဲ့အားကစားဝန်ကြီးဌာနကတိုက်တွန်းလျက်ရှိပါတယ်ဒီလိုလှုပ်ဆောင်ရမယ်ကြိုတင်ကာကွယ်မှုတွေတက်ကအပြင်ထွက်ရင်နှာခေါင်းစီးတက်ရမယ်ဆိုတဲ့အချက်ကိုတော့လူအချို့အနေနဲ့မလှုပ
ဲ့တနေရာမတူညီတော့ပါဘူး။မတ်အဓိကရောင်းမိတဲ့အကြောင်းရင်းကတော့ဟိုလက်ရှိလုပ်ငန်းတွေနဲ့ရက်တာလည်းတစ်ခုပေါ့နော်။နောက်တစ်ခုဟိုပြည်သူတွေကိုလည်းနည်းနည်းဟိုပေါ့ပေါ့နဲ့ပေါ့ချားနေရာတွေမှာချားနေတာဟိုမတန်ဆိုင်ဈေးတင်ပြီးရောင်းနေတာပေါ့နော်။အဲ့ပုံမှာအဲကိုမှားတဲ့ဈေးနဲ့ကိုနည်းနည်းအမျက်ယူပြီးပါပါနေအဲ့လိုမျိုးကြောင်းပြီးတော့ပြည်သူလူထုအဆင်ပြေအောင်လည်းမနော်လုတ်ပေးခြင်းနဲ့ဆန္ဒအဓိကပဲ။ယောဂဘူကာကွယ်ဖို့အတွက်ဆိုရင်တော့တက်တဲ့တော့တန့်ရမှာပေါ့နော်။ဟိုဟိုနေတန်းတစ်ခုမတက်နိုင်တော့မှကိုတက်တဲ့တစ်ခုပဲချို့ပြန်လျှော်ပြီးတုံးတာလို့ပါလို့လည်းရှိရင်ရှိမှာပေါ့နော်။တချို့လည်းဟိုပိတ်တင်နေထွက်တာလည်းရှိတယ်လေ။အဲ့တော့အမျိုးမျိုးဟိုအဓိကတော့တက်တာတော့ဖိုးကောင်းတာပေါ့နော်။အဲ့လိုပုံ။အစစအရာရာအစိုးရကိုတာတောင်းဆိုမနေပဲကိုတာဝင်ကိုယူပြီးဒီယောဂမဖြစ်အောင်ကိုတက်နိုင်တော့ချူတင်ကာကွယ်ကြရမှာဖြစ်တယ်လို့ပြည်သူတို့ကပြောပါတယ်။ဦးလေးတို့ကတနေ့5000တော့ပေးရတာလေဝင်ဝေကမိသားစုစာဝင်နေရင်ဆိုတော့တိတ်တော်ဆင်ပြေဒီမဖြစ်မနေမှလူအရန်ကြက်တဲ့ခါတွားတဲ့ခါမှတက်ဖြစ်တယ်လူကတစ်ခါလုံးဆိုတော့လေပြန်လည်းမတုံရဲဘူးလေခွဲစိတ်ခံ3ပါးစံနဲ့နှာခေါင်းစီးမတ်ဈေးနှုန်းတွေကိုအရန်မမြင်မဲဈေးနှုန်းချွတ်ချွတ်တတာနဲ့ရောင်းချပေးလာနိုင်ရင်တော့အခြေခံလူရန်စားတွေလည်းဝယ်ပြီးသုံးနိုင်မှာဖြစ်တယ်လို့ပြည်သူတဦးကပြောပါတယ်ကျမရစားကြတစ်ခါသုံးတစ်ခါသုံးလိုက်လို့ဆိုပါစံခဏခဏဂုံးနေမှာဆိုတော့တို့ကြတော့ကော့ကိုပိတ်ကိုကုန်ပြီးတော့ကော့ဆေးနဲ့ကျွန်တော်တို့အရက်ပြန်တဲ့တေချာလုတ်ခတ်ပြီးတော့ဆေးနဲ့ပြန်လုတ်ပြီးတော့အဲ့ဒါနဲ့ပြန်လုတ်တက်တာအဲ့ဒါကြောင့်တော့ရေချခံတယ်ပြန်လျှော်ပြီးပြန်လုတ်လို့ရတယ်တန်ရှင်းပြီးတော့ဒီကောင်ကြတော့တစ်ခါသုံးမရမှာတစ်ခါသုံးပြီးတော့ပြန်လှုပ်ပစ်လိုက်မှရတာလျှော်လို့လည်းမရဘူးအဲ့ကြတော့ဒီနေ့အဲ့ကောင်300 300နဲ့ကငွေကငွေနဲ့ညီဖောက်ငွေနဲ့ညီညံ့တော့တော့သုံးလို့မလွယ်တော့အဲ့ဒါလည်းရှိတယ်ကျမရေးနဲ့အားကစားဝန်ကြီးဌာနမှာလည်းပြည်သူတွေကိုဖြန့်ဖြူးပေးနိုင်ဖို့အတွက်ခွဲစိတ်ခံသူပတ်စံနဲ့နှာခေါင်းစီးမတ်6ဒသမ3တန်းရှိနေပြီဖြစ်ပြီးထပ်မံမှာယူသွားဖို့လည်းရှိတယ်လို့နိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်ဒေါက်တာဆန်းစုကြည်ကဧပြီလ5ရက်နေ့မှာသူမရဲ့ Facebook အကောင့်အနေနဲ့တစင်ပြောပြခဲ့ပါတယ်။အခုလက်ရှိမှာတော့မြန်မာနိုင်ငံမှာလည်းကိုရိုနာဗိုင်းရပ်စ်ကူးစက်ခံရသူတွေဟာတဖြည်းဖြည်းမြင့်တက်လာနေပြီဖြစ်တာကြောင့်ပြည်သူတွေအနေနဲ့လည်းချမှတ်ထားတဲ့စည်းမျဉ်းစည်းကမ်းတွေကိုလိုက်နာပြီးကြိုတင်ကာကွယ်မှုတွေဆောင်ရွက်ဖို့လိုအပ်နေပြီဖြစ်ပါတယ်။